FUATV သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။အခုဒီကမ္ဘာသတင်းမီဒီယာတွေကမြန်မာနိုင်ငံအကြောင်းရေးသားထားတဲ့စောင်းပါချက်ကိုတော့နားလောင်ကစူးစီးတင်ပြပေးပါလိမ့်မယ်ရှင်။ဒေါ်နယ်ထရမ့်သမ္မတဖြစ်လာပြီးတဲ့နောက်မြန်မာအာဆီယံနဲ့အမေရိကန်တို့ရဲ့ဆက်ဆံရေးအလားအလာဆိုတဲ့ကောင်းစဉ်နဲ့မောသူစာရေးသားထားတဲ့ဆောင်းပါးကိုမစ်စီမာကဦးစွာထုတ်လုပ်တင်ပြလိုပါတယ်။ဒေါ်နယ်ထရမ့်အမေရိကန်သမ္မတဖြစ်လာရင်ကြုံတွေ့လာရမယ့်လက်တွေ့အခြေအနေကိုကမ္ဘာနိုင်ငံတွေရှောင်လွှဲလို့မရနိုင်ပါဘူး။အာဆီယံအစိုးရတွေဟာသူတို့နဲ့ဆက်ဆံရေးဘာတွေဖြစ်လာမလဲဆိုတာကိုတနင်္ဂနွေချင်းအတွက်ရောအာဆီယံအသက်ပါသွက်ဆနေကြပါတယ်။2016ဟာအာဆီယံထူထောင်တဲ့အနှစ်50ပြည့်အာဆီယံအမေရိကန်နဲ့ဆက်ဆံရေးအနှစ်40ပြည့်ဖြစ်ပါတယ်။2016ကနေ2020အထိစီးပွားရေးပူးပေါင်းဆောင်ရွက်မှုရေချောင်းကုန်သွယ်မှုဆက်သွယ်ရေးရာသီဥတုပြောင်းလဲရေးလိုနယ်စပ်လွန်ကိစ္စတွေခေါင်းဆောင်တစ်ပြောထောင်ရေးအမျိုးသမီးအခွင့်ရေးစတဲ့ပူးပေါင်းဆောင်ရွက်မှုတွေအများကြီးရှိထားတာပါ။ဒါကြောင့်ထရမ့်ရဲ့နိုင်ငံခြားရေးဝါဒအပြောနဲ့လက်တွေ့ဘလို့ပေါင်းဆက်ပေါ်ထွက်လာမလဲဆိုတာအာဆီယံအဖွဲ့ဝင်တွေအထူးသဖြင့်မြန်မာနိုင်ငံအတွက်စဉ်းစားစရာဖြစ်နေပါတယ်။2019ဟာမြန်မာနိုင်ငံအာဆီယံအဖွဲ့ဝင်ဖြစ်လာတာနှစ်ပေါင်း20ပြည့်နေလည်းဖြစ်ပါတယ်။ဒေါက်အောင်ဆန်းစုကြည်ကတော့လွတ်လပ်ရေးရပြီးစကျင့်သုံးခဲ့တဲ့နိုင်ငံခြားရေးမူဝါဒကိုပြန်လည်ကျင့်သုံးနေပါတယ်။ဒီဝါဒရဲ့အရေးကြီးအစိတ်ပိုင်းတစ်ခုကတော့1949ခုနှစ်မှာပိုချုပ်အောင်ဆန်းစိတ်ကူးမြုံမှန်းခဲ့တဲ့အရှိတောင်အာရှတစ်ခုလုံး United States of Indochina ပုံစံမျိုးနဲ့ကာကွယ်ရေးစီးပွားရေးစတဲ့အကျိုးရိုးကိစ္စတွေကိုထိုစဉ်က French Indochina လို့ခေါ်ဆိုခဲ့တဲ့ Laos, Vietnam, Cambodia နဲ့ကျန်းမြန်မာ Thai, Malaysia စတဲ့နိုင်ငံတွေပူးပေါင်းဆောင်ရွက်ကြဖို့ဖြစ်ပါတယ်။ဥနုလက်ထက်မှာချမှတ်ခဲ့တဲ့ Pemulai Mowara ကနေပိုချုပ်နေဝင်လက်ထက်ကြတော့အထူးကြံဝါဒကြောင့်မြန်မာနိုင်ငံရဲ့စီးပွားရေးနိုင်ငံရေးချွတ်ချုံကြခဲ့ရပါတယ်။နဝတလက်ထက်ကြတော့တရုတ်ဘက်ကိုတိတိတတ်တာရိမ့်သွားခဲ့ပါတယ်။ထောင်အောင်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရကတော့တရုတ်ဘက်ကိုရောအမေရိကန်ဘက်ကိုပါဘယ်ဖမ်းမှမရင်ပဲနှစ်ဖက်အပြန်အလှန်ပူးပေါင်းဆောင်ရွက်ရေးကိုဦးစားပေးဆောင်ရွက်နေတာတွေ့ရပါတယ်။ဒေါ်နယ်ထရမ့်အစိုးရကတော့အိုဘားမားလက်ထက်ကချမှတ်ခဲ့တဲ့ဆက်ဆံရေးမူအတိုင်းမြန်မာအာဆီယံဆက်ဆံရေးမှာမဟာဗျူဟာဦးစားပေးမှုကိုလက်ခံလက်မခံဆိုတာအတိအကျမသိနိုင်သေးပါဘူး။ဒါပေမဲ့ Republican ကောင်းဆောင်သူဖြစ်တဲ့အထက်လွှတ်တော်အမတ် John McCain ကတော့မြန်မာအရေးကိုအလေးပေးဆောင်ရွက်ခဲ့သူဖြစ်ပါတယ်။ဒါကြောင့် Trump လက်ထက်မှာမြန်မာနိုင်ငံအပေါ်စိတ်ဝင်စားမှုမဲမိန်သွားလိမ့်မယ်မဟုတ်ဘူးလို့ဆောင်းပါးရှင်ကသုံးသပ်ရေးသားထားပါတယ်ရှင်။မြန်မာမီဒီယာစစ်တမ်းကပြုတ်ပြင်းရေးလှုပ်ဖို့ဆက်လက်တောင်းဆိုဆိုတဲ့ကောင်းစဉ်နဲ့မစ်စီမာမှာရေးထားတဲ့ဆောင်းပါးကိုတစ်ဆက်ထည့်တင်ပြပါအောင်မယ်။ Article 19နဲ့မြန်မာ Working Group for Freedom of Expression တို့ပူးရဲပြုတ်လုပ်တဲ့စစ်တမ်းတစ်ခုအရမြန်မာသတင်းထောက်တွေကလွတ်လပ်စွာဖော်ထုတ်ရေးသားခွင့်ဥပဒေပြဋ္ဌာန်းဖို့တောင်းဆိုလိုက်ကြပါရစေ။ပြီးခဲ့တဲ့နှစ်အတွင်းမြန်မာမှာလွတ်လပ်စွာရေးသားဖော်ထုတ်ခွင့်ကျဆင်းခဲ့တယ်လို့မြန်မာသတင်းထောက်တွေကယူဆနေကြကြောင်း Article 19အဖွဲ့ဥက္ကဋ္ဌ Paul Oliver Spencer ကဆိုပါတယ်မြန်မာနိုင်ငံမှာဒီမိုကရေစီအစိုးရတက်လာတော့လွတ်လပ်ခွင့်ပေးရလာမယ်လို့မျှော်လင့်ခဲ့ကြပြီးခုအခါမီဒီယာလွတ်လပ်ခွင့်ကိုဥပဒေအရအကာအကွယ်ပေးဖို့လိုလာနေကြတာဖြစ်ပါတယ်။လွတ်လပ်စွာထုတ်ဖော်ခွင့်လွတ်လပ်စွာသတင်းပေးခွင့်မီဒီယာဥပဒေကိုဖွဲ့စည်းပုံဥပဒေမှာထက်သွင်းပြဋ္ဌာန်းဖို့မီဒီယာနဲ့အသံလွှင့်ဥပဒေကိုပြောင်းလဲဖို့အပြင် Telecommunication Law လို့ခေါ်တဲ့သက်သွယ်ရေးဥပဒေကိုအဓိကထောက်ပြလာကြတာပါဥပဒေပုံမှန်66ကကြီအရသတင်းထောက်သွေးလှုပ်ခွင့်ရေးလှုပ်ရှားသူတွေကိုရာဇဝတ်မှုမြောက်တဲ့အတရေဖြစ်မှုနဲ့ပုံမှန်အရေးယူနေခဲ့တာဖြစ်ပါတယ်1862ခုနှစ်ကတည်းကနဲချက်ဗြိတိရှအစိုးရပြဋ္ဌာန်းခဲ့တဲ့ရာဇသက်ကြီးဒါမှမဟုတ်ပြည်မှုဆိုင်ရာဥပဒေကိုပြန်လည်ပြုတ်ပြင်းခြင်းမရှိပါဘူးဒီဥပဒေပါရာဇဝတ်မှုမကင်းသောအတရေဖြစ်မှုကိုလည်းပြန်ပြင်ပေးဖို့သတင်းသမားတွေကတောင်းဆိုကြပါတယ်မြန်မာ press council ရဲ့သတင်းလွှတ်လပ်ခွင့်ကိုအကာအကွယ်ပေးနိုင်မှုအပေါ်မှာတော့သတင်းထောက်တပွက်ကျော်လောက်ကထိကောင်းစီဟာအောင်မြင်တယ်လို့ဆိုကြပြီးကြံတပွက်ကတော့ဒီလိုမမြင်ကြပါဘူး press council အနေနဲ့ပိုးပြီးလွှတ်လပ်ခွင့်ရှိဖို့အားထုတ်တင်တယ်လို့မြင်ကြပါတယ်ဒါပေမဲ့ကောင်းစီဝင်တချို့ရွေးကောက်ခံတွေဖြစ်လာတဲ့အခါမှာတော့မီဒီယာဥပဒေပြင်ဆင်ရေးမှာကောင်းစီအနေနဲ့ပို့ပြီးတော့ဦးဆောင်မှုပေးဖို့လိုလာလာကြပါတယ်။ဖြည့်ဆို့သူအားလုံးကနိုင်ငံပိုင်သတင်းစာတွေအတန်းလွင့်ဌာနတွေမရှိသင့်ဘူးဆိုပြီးတော့အားလုံးကိုပြည်သူအချို့ပြုမီဒီယာဖြစ်စေချင်ကြပါတယ်။နောက်ဆုံးအနေနဲ့နှစ်60ဖြစ်ပွားလာခဲ့တဲ့ပြည်တွင်းစစ်အဆုံးသတ်ရေးနဲ့အခုအစိုးရသက်ဆောင်ရွက်နေတဲ့ပင်လုံးငြိမ်းချမ်းရေးဖြစ်စဉ်နဲ့ပတ်သက်ပြီးဘလောက်ထိလွတ်လပ်စွာသတင်းရေးသားခွင့်ရသလဲဆိုတဲ့မေးခွန်းကိုဖြည့်ဆို့ကြသူအများစုကတော့လွတ်လပ်စွာသတင်းရေးသားခွင့်မရှိဘူးလို့ပြောဆိုကြကြောင်းရေးသားထားပါရှင်။